မင်္ဂလာပါရှင်မြန်မာပြည်သူပြည်သားအပေါင်းစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမြတ်တာပို့တာပါတယ်ခုတစ်ပတ်တွင်ဖြစ်ပေါ်ခဲ့တဲ့သတင်းတွေနဲ့ပတ်သက်ပြီးသတင်းအကျဉ်းချုပ်ကိုကျွန်မစင်စင်ကတင်ဆက်ပေးသွားမှာပါပထမဆုံးသတင်းတွေနဲ့တိုးတက်တဲ့နိုင်ငံရေးအခင်းအကျင်းမျိုးကိုဖော်ဆောင်နိုင်ရေးအတွက်ဒေသရင်းနိုင်ငံတွေနဲ့ဆက်ဆံရေးအနေအထားကိုအလေးထားပြီးလှုံ့ဆော်ကြဖို့ NUG ယာယီသမ္မတကပြောကြားခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်တိုးတက်တဲ့နိုင်ငံရေးအခင်းအကျင်းမျိုးကိုဖော်ဆောင်နိုင်မှုအတွက်ဒေသတွင်းနိုင်ငံတွေနဲ့ဆက်ဆံရေးအနေအထားကိုအလေးထားပြီးလှုံ့ဆော်ဖို့လိုအပ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတဒူဝါလက်ရှိလာကဒီဇင်ဘာ5ရက်အမျိုးသားညီညွတ်ရေးအစိုးရ38ချိန်မြောက်အစိုးရအဖွဲ့အစည်းအဝေးမှာတိုက်တွန်းပြောကြားခဲ့ပါတယ်။ဖြတ်တန်းလာတဲ့တော်လှန်ရေးကာလအတွင်းမှာတဆင့်ချင်းစီတလန်းနိုင်ခဲ့တဲ့နိုင်ငံရေးခြေလှမ်းတွေရှိခဲ့ပါတယ်။ဆက်လက်ပြီးတော့တိုးတက်သောနိုင်ငံရေးအခင်းအကျင်းမျိုးကိုဖော်ဆောင်နိုင်မှုအတွက်မိမိတို့ရဲ့ပြည်ရင်းရေးအခြေအနေကိုပဲဘဟုချက်ထားပြီးကြည့်ရမျိုးမဟုတ်ပဲဒေတာရင်းနိုင်ငံတွေနဲ့ဆက်ဆံရေးအနေအထားကိုအလေးထားပြီးကြည့်ရှုလှုံ့ဆော်ဖို့လိုအပ်ပါတယ်လို့ယာယီသမ္မတကပြောကြားခဲ့ပါတယ်။နိုင်ငံကိုစီးရေးရနိုင်ငံရေးရစီးပွားရေးရပါဝင်ပတ်သက်လာတဲ့နိုင်ငံကြီးတွေရဲ့အနေအထားကိုလည်းတေချာဂရုတစက်ကြည့်ရှုလေ့လာနေဖို့လိုအပ်ကြောင်းပြည်ရင်းနိုင်ငံရေးနဲ့တိုက်ရိုက်ပတ်သက်ဆက်ဆံနေတဲ့နိုင်ငံရေးဆက်ဆံမှုတွေအပြင်စီးရေးဆက်ဆံမှုကိုအဓိကလှုံ့ဆော်နေတဲ့နိုင်ငံကြီးတွေရှိနေကြောင်းဒီလိုစစ်ရေးနိုင်ငံရေးဆက်ဆံမှုအလှည့်ပြောင်းတွေကိုနားလည်သဘောပေါက်ပြီးနေဦးတော်လန်ရဲ့ခုခံတော်လန်စစ်အခြေအနေကိုတွန်းတင်နိုင်မှဆွဲတင်နိုင်မှသာလျှင်ထိရောက်တဲ့ခြေလှမ်းတွေနဲ့အောင်ပွဲကိုအမြန်ရရှိမယ်လို့ယာယီသမ္မတကပြောကြားခဲ့ပါတယ်။ကမ္ဘာကြီးနဲ့နိုင်ငံတကာအခင်းအကျင်းမှာဖြစ်ပေါ်ပြောင်းလဲနေတဲ့ပထဝီနိုင်ငံရေးအလှည့်ပြောင်းတွေကိုကြုံတွေ့နေကြရတဲ့ဆိုတာနဲ့နိုင်ငံနဲ့နယ်နိမိတ်ချင်းထိဆက်ပတ်သက်နေတဲ့တရုတ်အိန္ဒိယနဲ့ထိုင်းနိုင်ငံတို့ရဲ့အခန်းကဏ္ဍနဲ့၎င်းတို့ရဲ့သဘောထားတွေဟာအရေးကြီးတဲ့အခန်းကဏ္ဍမှာရှိနေရကြောင်းအလင်းနဲ့ထားလေးလာသုံးသပ်ပြီးနေဦးတော်လန်ရေးအတွက်အထောက်ပံ့ကောင်းဖြစ်အောင်ဝိုင်းဝန်းစ조사ကြပါလို့ယာယီသမ္မတကဆက်လက်တိုက်တွန်းပြောကြားခဲ့ပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ကောလင်းမြို့နယ်မှာပြည်သူ့အုပ်ချုပ်ရေးစတင်ပြီလို့ NUG ကထုတ်ပြန်ကြေညာခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်စကိုင်းတိုင်းကောလင်းခရိုင်ကောလင်းမြို့နယ်ကိုဒီဇင်ဘာ3ရက်နေ့ကစတင်ကအကြမ်းဖက်စစ်အုပ်စုရဲ့စိုးမိုးထိန်းချုပ်မှုကင်းစင်ကပြည်သူ့အုပ်ချုပ်ရေးစတင်ပြီဖြစ်တယ်လို့မြို့သားညီညွတ်ရေးအစိုးရကထုတ်ပြန်ကြေညာခဲ့ပါတယ်။အမတ်တက်စစ်ဒေသရဲ့ကုတ်ကဲမှုနဲ့ကောလင်းခရိုင်ကာကွယ်ရေးတပ်ဖွဲ့တွေကနိုဝင်ဘာလ6ရက်နေ့မှပြန်လည်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးဒီဇင်ဘာ3ရက်နေ့မှပြည်သူ့အုပ်ချုပ်ရေးကြေညာခဲ့တာဖြစ်ပါတယ်။ကောလင်းမြို့နယ်ကခရိုင်အစ်စ်အစိုးရဌာနတွေရုံးဆိုင်ရာမြို့ဖြစ်တာနဲ့အညီမြန်မာညီညွတ်ရေးအစိုးရရဲ့ဝင်ကြီးဌာနအတီးတီးကလည်းသက်ဆိုင်ရာဝင်ကြီးဌာနရုံးတွေပြန်လည်လည်ပတ်နိုင်ရေးဦးစားပေးဆောင်ရွက်နေကြောင်းမျိုးသိမ်းပြီးနောက်ရက်ကြီးနဲ့တိုက်နယ်အဆင့်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေနဲ့ချိတ်ဆက်ကအဆင့်ဆင့်စီမံကုတ်ကဲမှုတွေကောင်းမှုဆောင်ရွက်နေရလို့ဖော်ပြထားပါတယ်။ကောလင်းမြို့နယ်နေပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်ကိုကာကွယ်စောင့်ရှောက်နိုင်ရေးအတွက်ပြည်သူ့ကာကွယ်ရေးတပ်မတော် PDF ပြည်သူ့ကာကွယ်ရေးအဖွဲ့ PAKAFA ပြည်သူ့လုံခြုံရေးအဖွဲ့ PALAFA နဲ့ပြည်သူ့ရဲတပ်ဖွဲ့တို့ပေါင်းစပ်ခါစီတုံးစီနဲ့တာဝန်ယူဆောင်ရွက်နေရလို့ဆက်လက်ဖော်ပြထားပါတယ်။ပြည်သူ့ဝန်ဆောင်မှုပေးရေးလုပ်ငန်းအတွက်ကောလင်းမြို့နယ်အတွင်းပြည်သူလူထုကိုကျန်းမာရေးစောင့်ရှောက်မှုပေးနိုင်မှုအတွက်ဆရာဝန်၊သူနာပြုဆရာမအခြေခံကျန်းမာရေးဝန်ထမ်းစေတနာဝန်ထမ်း65ဦးပါဝင်တဲ့မြို့နယ်ကျန်းမာရေးအဖွဲ့ကလုံခြုံသောနေရာတွေမှာအရေးပေါ်ကုသမှုတွေဆောင်ရွက်ပေးနေရလို့ဖော်ပြထားပါတယ်။ကောလင်းမြို့မှာရဲစခန်းချုံမှာချုံနောင်ထားတဲ့အရသာစုစုပေါင်း68ဦးအနက်မတရားဖမ်းဆီးချုပ်နှောင်ခံထားရတဲ့ပြည်သူ63ဦးကိုလုံထုံးလုံနီးတွေနဲ့အညီစစ်စစ်ကပြန်လည်လွတ်ပေးခဲ့ပြီးကြန့်ရှိနေသေးတဲ့အချုပ်သားအကျဉ်းသားတွေကိုလည်းတရားဥပဒေနဲ့အညီဆက်လက်စီမံဆောင်ရွက်သွားမယ်လို့လည်းဖော်ပြထားပါဗျ။ဒါအပြင်မြို့သားညီညွတ်ရေးအစိုးရဂျာကာလာဗဟိုဘဏ်အနေနဲ့ကောလင်းခရိုင်မြမစီးပွားရေးဘဏ်ရဲ့ဝေသားလက်ကျန်ကျပ်ငွေတန်ပေါင်း952.343ကိုလက်ခံသိမ်းဆည်းထားရှိမှုကိုစည်ရင်းသွင်းမှတ်တမ်းတင်ထားရှိပြီးနိုင်ငံတော်ပိုင်ဗန်နာငွေတွေနဲ့ပြည်သူလူထုရဲ့အနှံ့ငွေတွေနှစ်နာဆုံးရှုံးမှုမရှိစေဖို့စနစ်တကျစီမံခန့်ခွဲနေရလို့ဆိုပါရစေ။ကောလင်းမြို့ပုဂ္ဂလိကဘဏ်တွေကလက်ခံသိမ်းဆည်းရရှိတဲ့ငွေသားလက်ကျန်ကျပ်ငွေတန်ပေါင်း 44,518.269 ကိုလည်းစည်ရင်းသွင်းမှတ်တမ်းတင်ထားရှိပြီးပြည်သူလူထုရဲ့အနှံ့ငွေတွေနှစ်နာဆုံးရှုံးမှုမရှိစေဖို့တာဝန်ခံပြီးဥရင်နဲ့အညီပြည်အောင်စုဗန်နာငွေအဖြစ်သတ်မှတ်ကစနစ်တကျစီမံခန့်ခွဲသွားမယ်လို့လည်းဖော်ပြထားပါရစေ။ဒါအပြင်ကောလင်းမြို့နယ်မှာမြို့နယ်အတွင်းစီဒီအမ်ပြုတ်လုတဲ့နိုင်ငံဝန်ထမ်းတွေအပြင်အခြားမြို့နယ်ကစီဒီအမ်ပြုတ်လုတဲ့နိုင်ငံဝန်ထမ်းဥယျာဉ်များစွာပြန်လည်တာဝန်ထမ်းဆောင်နေရလို့လည်းဆက်လက်ဖော်ပြထားပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့
နန်းစီရီယံဝန်ထမ်းများအလင်းဝင်ရောက်ကြဖို့ပြည်ရေးနဲ့လူမှုကြီးကြပ်ရေးဝန်ကြီးဌာနကမိတ်ဆက်ထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။ နန်းစီရီယံဝန်ထမ်းများအလင်းဝင်ရောက်ကြဖို့မြို့သားညီညွတ်ရေးအစိုးရပြည်ရေးနဲ့လူမှုကြီးကြပ်ရေးဝန်ကြီးဌာနကဒီဇင်ဘာ1ရက်ရက်စွဲနဲ့အမိတ်စာထုတ်ပြန်ခဲ့ပါတယ်။မြန်မာ့ຫນွေဦးတော်လိုင်းကလာအတွင်မြို့သိန်းတိုက်ပွဲများကိုဆင်နွှဲနေကြပြီဖြစ်ရာအခုအချိန်မှာတော်လိုင်းအင်အားစုတွေအနေနဲ့မြန်မာနိုင်ငံအနှံ့များမှာစည်ရေးလှုပ်ရှားမှုကိုအရှိန်ဟုန်မြင့်မားစွာနဲ့လူမှုတော်လိုင်းလိုင
Ajin Uzi Tana, Mita Uzi Tana, Rumu Jijayine, Pitu Ia Uzi Tanaruma, Nancy Rian Wenanriga, Tana Sayan, Saya Sananrigo, Tasayan, Mid Nune, Pitu Ochoi, Puetango, Senator Anami, Muda Ninui, Suya Lago, Lenuia Jabu, Maitinia Sama, Popia Tavare, Nancy Rian Wenani and Nine, Muda Ninui, Suyaga, Be at it, now song Queen Nine, Pitu Luru Baga Yati Jabune. ไลน่าซาวเวเชมิชิบะกะตีเซอุริเมียอะยะเปลี่ยนแทนสวะเยยูซาวเวตากูมะล้วยมะตุยคันยูยะมาဖြစ်တယ်လို့ဆက်လက်ဖော်ပြထားပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အကျန်းဘတ်စက်ကောင်စီလက်အောက်ခံတန်မတ်စု2023 Saladin Sabi Medringaro, a jumper second sea laoka, Yamananga, Muta, Lu Kuy Commissiono, Kabalu Kuy Goya Jiga, the map you go, Pekia Kate, the map your parishion. A jumper second sea laoka, a pit, Sawyer Navy, a jumper second sea go, Gagway Binide, Yamananga, Muta, Lu Kuy Commissiono, a Jizono Nanga, Saint Lu Kuy, Tana Jimia, Kabakoya, GNHRI, Global. Alliance for National Human Rights Institution ကတနစ်ဆိုင်ငံနဲ့အသိမှတ်ပြုမှုပဲဖြတ်လိုက်ပါတယ်ဒီဆုံးဖြတ်ချက်ဟာ GNHRI ရဲ့တမိုင်းမှာမရှိဘူးတဲ့ဆုံးဖြတ်ချက်ဖြစ်ပြီး Russia ရဲ့ NHRI နဲ့အတူအသိမှတ်ပြုမှုပဲဖြတ်ဖို့ပရမဆုံးအဆိုပြုခံရတာပါ CSO Working Group on NHRI ဘာမှမြန်မာကဒီဆုံးဖြတ်ချက်ကိုကြိုဆိုကြောင်းထုတ်ပြန်ထားပြီးဆက်လက်နိုးဆော်မှုတွေလှုပ်ဆောင်သွားမှာဖြစ်တယ်လို့သိရပါတယ် ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ တတန်းစိတ်ငွေတိုက်စာချုပ်တံမိုးငွေပြန်လည်ရွေးနှုတ်ဖို့အတွက်ငွေဥဖွံ့ဖြိုးရေးဘဏ်နဲ့အန်ယူဂျီဘေးကနေတဆင့်ပြန်လည်လွှဲပြောင်းပေးနိုင်ပြီလို့အန်ယူဂျီကထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။တတန်းစိတ်ရောက်ပြီးငွေတိုက်စာချုပ်တံမိုးငွေကိုပြန်လည်ရွေးနှုတ်ဖို့အစီအစဉ်ရှိတဲ့ဒေါ်လန်ပြည်သူတွေအနေနဲ့ငွေဥဖွံ့ဖြိုးရေးဘဏ်မှာငွေတိုက်စာရင်းဖွင့်လှစ်
န်းဆက်ရောက်ပြီးငွေတိုက်စာချုပ်တမုံငွေကိုပြန်လည်ရွေးနှုတ်ဖို့အစီအစဉ်ရှိတဲ့ငွေတိုက်စာချုပ်ပိုင်ရှင်တွေအနေနဲ့ www.united.org မှာပြန်လည်ရွေးနှုတ်တဲ့ပုံစံကာကြီးကိုအချက်လက်မှန်ကန်စွာဖြည့်သွင်းဖို့လိုအပ်မယ်လို့ဆိုပါတယ်ဒါအပြင်ပုံစံကာကြီးကိုအချက်လက်မှန်ကန်စွာဖြည့်တင်ပေးတဲ့ငွေတိုက်စာချုပ်ပိုင်ရှင်တွေစီကိုရက်သက်ပတ်နှစ်ပတ်ကနေလေးပတ်အတွင်းရွေးနှုတ်ငွေကိုပြန်လည်လွှဲပြောင်းပေးပို့သွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်။ကချင် Political Internal Coordination Team KPI City ကနေငွေတိုက်စာချုပ်ဝယ်ယူထားသူတွေအနေနဲ့ငွေတိုက်စာချုပ်တမုံငွေကိုပြန်လည်ရွေးနှုတ်ခြင်းသို့မဟုတ်အမျိုးသားညီညွတ်ရေးအစိုးရကရောင်းချနေတဲ့မြေကွက်တိုက်ခန်းရှယ်ယာများအဖြစ်ပိုင်ဆိုင်မှုလွှဲပြောင်းခြင်းကိစ္စရပ်တွေကို KPI City ကနေတဆင့်သာဆက်သွယ်ဆောင်ရွက်ပေးကြဖို့အသေးစိတ်အစီအမံကို KPI City ကတရားဝင်ထုတ်ပြန်ကြေညာပေးသွားမယ်လို့ဆက်လက်ဖော်ပြထားပါတယ်။ဆက်လက်တင်ဆက်ပေးမယ့်တွင်ကတော့မြန်မာစစ်ဘေးရှောင်တွေကိုလက်ခံမှုအသင့်ပြင်ထားတယ်လို့ထိုင်းနိုင်ငံသားရေးဝန်ကြီးကပြောကြားခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။ထိုင်းမြန်မာနယ်စပ်နေကတိုက်ပွဲတွေကြောင့်မြန်မာဗတ်ချန်းကနေထိုင်းဘက်စီကိုထွက်ပြေးလာတဲ့မြန်မာစစ်ဘေးရှောင်တွေကိုလက်ခံမှုအသင့်ပဲလို့ထိုင်းနိုင်ငံသားရေးဝန်ကြီးကပြောဆိုလိုက်တယ်လို့ဘန်ကောက်ပို့တရင်မှာဖော်ပြထားပါတယ်မြန်မာပြည်မှာတိုက်ပွဲတွေပြင်းထန်လာတဲ့အခါဒုက္ခသည်တွေကိုလက်ခံဖို့နယ်စပ်တစ်လျှောက်မှာယာယီခလုံးရဲစခန်းတွေစောက်ပေးဖို့ထိုင်းဆိုရဘက်ကအသင့်ပြင်ထားတယ်လို့လည်းဝန်ကြီးကပြောကြားခဲ့ပါတယ်လက်ရှိအခြေအနေအရဒုက္ခသည်တွေပြုံဝင်လာတာမျိုးမရှိသေးပါဘူး
ဒါပေမဲ့တိုက်ခိုက်မှုတွေပိုဆိုးလာမယ်ဆိုရင်တော့ဒုက္ခသည်တွေကထိုင်းနိုင်ငံတဲကိုမှမဟုတ်ပါဘူးအရက်လေးမျက်နာမှာပေါ်လာမှာပါပဲလို့ထိုင်းနိုင်ငံသားရေးဝန်ကြီးပန်ပရီကပြောပါတယ်ထိုင်းမြန်မာနယ်စပ်ကမြောက်ရီမြို့နယ်အတွင်းမှာစနေနေ့တုန်းကတိုက်ပွဲပြင်းထန်ခဲ့ပြီးမှထိုင်းနိုင်ငံသားရေးဝန်ကြီးရဲ့အခုလိုပြောဆိုမှုထွက်ပေါ်လာတာဖြစ်ပါတယ်လက်ရှိမှာတော့မြန်မာဗတ်ချန်းကဖြစ်နေတဲ့တိုက်ပွဲတွေဟာထိုင်းဘက်ကိုတက်ရောက်မှုမရှိသေးပေမဲ့ဒုက္ခသည်တွေရောက်လာမယ်ဆိုရင်လူသားချင်းစာနာမှုအကူအညီပေးမှာဖြစ်တယ်လို့နယ်စပ်တလျှောက်မှာလဲထိုင်းစစ်တပ်ကလုံခြုံရေးတွန်းမြင့်ပေးထားတယ်လို့ထိုင်းစစ်ဘက်အရာရှိတွေကပြောထားတဲ့အကြောင်းဘန်ကောက်ပို့သတင်းမှာဖော်ပြထားပါဗျ။မြန်မာပြည်တွင်းကစစ်ပွဲတွေမှာကတော့အကြမ်းဖက်စစ်ကောင်စီဟာအကြီးကျယ်ရှုံးနေနေပြီးမကြခင်မှာအရှုံးကိုရင်ဆိုင်ရတော့မှာမို့အမျိုးသားညီညွတ်ရေးအစိုးရနဲ့ပူးပေါင်းဆောင်ရွက်ကြဖို့နိုင်ငံတကာအစိုးရတွေကိုနိုင်ငံတကာမီဒီယာတွေကတိုက်တွန်းရေးသားနေကြပါဗျ။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့လက်ရှိအချိန်ထိတော်လှန်ရေးတပ်ဖွဲ့တွေကမြို့ပေါင်း20တင်းယူရရှိထားတဲ့သတင်းပဲဖြစ်ပါတယ်ရှင်။ PPTV ရဲ့သတင်းအချက်အလက်စောင့်ကြည့်လေ့လာမှုအရလက်ရှိအချိန်ထိတော်လှန်ရေးတပ်ဖွဲ့တွေမြို့ပေါင်း20တင်းယူရရှိထားပြီလို့သိရပါတယ်။စကိုင်းတိုင်းမှာကောလင်းမြို့၊ရွှေပြည်မြို့နဲ့ခံပတ်မြို့၊ချင်းပြည်နယ်မှာရီခေါ်တာမြို့၊ဝေဘူးလာမြို့၊စူးခွာမြို့၊နာရိမ်မြို့၊ရေစွာမြို့လိုက်လင်းပြီးမြို့နဲ့မကွီးအိမ်နုံကချင်ပြည်နယ်မှာအင်ချမ်းရံမြို့တွေကိုတော်လိုင်းရေးတပ်ဖွဲ့တွေကတင်းစီရမိခဲ့ပါတယ်။ဒါအပြင်ရှမ်းပြည်နယ်မှာပန်းဆိုင်၊ကျူကုတ်၊နန်းခမ်းမြို့၊မုံကိုမြို့၊စောင်းဆိုင်မြို့၊ချင်းရွှေဟော်မြို့၊ကွန်လုံမြို့နဲ့တိန်နီမြို့တို့ဖြစ်ပြီးကယားပြည်နယ်ကရင်နီမှာနမ်းမယ်ခုံမြို့နဲ့မဲဆဲမြို့တို့ကိုတော်လိုင်းရေးတပ်ဖွဲ့တွေကတင်းစီရမိခဲ့တယ်လို့ PPTV ရဲ့သတင်းချက်လက်စောင့်ကြည့်လေ့လာမှုအရာသိရပါတယ်။ဆလတ်တင်ဆက်ပေးမယ့်တဲ့ရင်ကတော့တော်လိုင်းရေးအလှည့်အပြောင်းအချိုးအကွေးတစ်ခုကိုမကြခင်ရောက်ရှိလာမယ်လို့ NUG ပြည်အောင်စုဝန်ကြီးချုပ်ကပြောကြားခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။တော်လိုင်းရေးအလှည့်အပြောင်းအချိုးအကွေးတစ်ခုကိုမကြခင်ရောက်ရှိလာမယ်လို့အမျိုးသားညီညွတ်ရေးအစိုးရပြည်အောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကဒီဇင်ဘာ9ရက်အမျိုးသားညီညွတ်ရေးအစိုးရဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးမှာပြောကြားခဲ့ပါတယ်။အခုလက်ရှိအခြေအနေတွေမှာတော်လိုင်းရင်အားစုအားလုံးရဲ့စည်ရေးပူပေါင်းမှုဆောင်ရွက်မှုတွေပုံမပြပြပြင်းပြင်းလှုပ်ရှားလန်းလန်းနာမှုကြောင့်ကျွန်တော်တို့တော်လိုင်းရင်အလှည့်အပြောင်းအချိုးအကွေးတစ်ခုကိုမကြခင်ရောက်ရှိလာနိုင်မယ်လို့ယုံကြည်ပါတယ်လို့ပြည်အောင်စုဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်တော်လိုင်းရင်စတင်ဆွေးနွေးတဲ့အချိန်မှာနိုင်ငံတကာအတိုင်းအဝိုင်းကခိုင်မာနေတဲ့စစ်တပ်ရဲ့အခြေခံအဆောက်အုံကြီးကိုတော်လိုင်းရင်အားစုတွေကဖြိုချနိုင်မှာမလားဆိုတဲ့တန်တရားရှိခဲ့တယ်လို့ပဲအခုအုပ်ချုပ်ရေးဖော်ဆောင်မှုများကိုလည်းတန်တရားကရှိနေစေဖြစ်တယ်လို့ပြည်အောင်စုဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်ဒါကြောင့်နိုင်ငံတကာရဲ့တန်တရားတွေကိုချဲ့ဖြတ်နိုင်မှုအစွမ်းကုန်ကြိုးပမ်းအထောက်ကြရမှာဖြစ်ကြောင်းနိုင်ငံတကာရေးနဲ့တက်ဆိုင်တဲ့ဝင်ကြီးဌာနနှစ်ခုကိုထပ်မံအဖြစ်ရခြင်းမှာမြေပြင်အုပ်ချုပ်ရေးလုပ်ငန်းတွေကိုအမျိုးသားညီညွတ်ရေးအစိုးရအနေနဲ့တော်လှန်ခေါင်းအမျိုးသားညီညွတ်ရေးအစိုးရနဲ့ချိတ်တွဲနေတဲ့တိုင်းရင်းသားတော်လိုင်းအင်အားစုများအနေနဲ့ပါအဆင်ပြေပြေစီမံဆောင်ရွက်နိုင်နေတာကိုဒေသရင်းနဲ့နိုင်ငံတကာစာမျက်နှာတွေမှာကြဲကြဲပြန့်ပြန့်သတင်းစကားပေးနိုင်မှုဖြစ်တယ်လို့ပြည်အောင်စုဝင်ကြီးချုပ်ကဆက်လက်ပြောကြားခဲ့ပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်စစ်တပ်ကထောင်ချနေတဲ့စစ်သားဟောင်းတွေကိုလွတ်ငင်းပေးပြီးစစ်မှုထမ်းခိုင်းခဲ့တဲ့သတင်းပဲဖြစ်ပါတယ်။အကြမ်းဖက်စစ်တပ်ကစစ်ဥတီတွေကိုဖောက်ဖျက်လို့ထောင်ချနေတဲ့စစ်သားဟောင်းတွေကိုလွတ်ငင်းချမ်းသာခွင့်ပေးပြီးတော့တဆင့်ရာထူးတိုးနေတဲ့စစ်မှုထမ်းခိုင်းနေတယ်လို့တပ်တွင်းဖျဲသီးတွေက PPTV ကိုသတင်းပေးပို့လာပါတယ်။စစ်ကောင်စီကအစိုးရအဆက်ဆက်အကျဉ်းချခံနေရတဲ့ရာဇဝတ်သားစစ်သားတွေကိုအကျဉ်းထောင်တွေကနေလွတ်ငင်းချမ်းသာခွင့်ပေးလိုက်ပြီးအဲ့ဒီထဲမှာတာမအ38တာမအ65တာမအ81ရာ34တာမအ65 49အမှုတွေပါဝင်ပြီးယခုလွန်ငင်းချမ်းသာခွင့်တက်မတော်အဥပဒေပုံမှ18နှစ်ပုံမှခွဲကအရလွန်ငင်းချမ်းသာခွင့်ပေးတဲ့နေ့ကစပြီးကြာခံရတဲ့ပြည်တံအမျိုးအစားလိုက်တက်မတ်ကာလသို့မဟုတ်ကိုယ်တိုင်ဆန္ဒပြုတဲ့ကာလကိုဆက်လက်စစ်မှုထမ်းရမှာဖြစ်ပြီးပြက်ကွက်ပါကတန်ရှိတဲ့ပြည်တံကိုဆက်လက်ကြာခံမှာမည်ဆိုတဲ့စီကံချက်နဲ့အကြောင်းပြပြီးအင်အားစုဆောင်လိုက်ခြင်းဖြစ်တယ်လို့သတင်းပေးပို့လာတာပါPPTV ကအကျဉ်းထောင်နဲ့နှိစက်တဲ့အတိုင်းဝိုင်းကိုစုံစမ်းကြည့်ရမှာစစ်ဝရီတွေဖောက်ဖျက်လို့အကျဉ်းချနေသူတွေကိုကားတွေနဲ့တင်ဆောင်သွားတာရှိတယ်ဆိုတာနဲ့လူငယ်ချမ်းသာတဲ့ရင်တွေထွက်နေတဲ့အပေါ်အကျဉ်းထောင်တွေဘက်ကစုံစမ်းရမှာပြန်လည်ဖြေကြားခြင်းမရှိဘူးလို့ပြောပါတယ်။လူငယ်ချမ်းသာခွင့်ကိုနှုတ်မိနဲ့သွားတာပါလို့အမိမဖော်လို့တဲ့တဲ့ရင်မြစ်က PPTV ကိုပြောပါတယ်။ရာဇဝတ်မှုအမျိုးမျိုးကျူးလွန်ထားတဲ့ထောင်ထွက်စစ်သားတွေကိုလက်နက်တပ်ဆင်ပေးပြီးပြည်သူလူထုကြားထဲကိုပြန်လွတ်မှာဖြစ်တယ်ဆိုတာနဲ့အေးအေးယူနိုင်စရာအကြောင်းရင်းရှာစွမှုအမျိုးမျိုးနဲ့ကျူးလွန်ထားတဲ့ထောင်ထွက်စစ်သားတွေကိုလက်နက်တပ်ဆင်ပေးပြီးပြည်သူလူထုကြားထဲကိုပြန်လွတ်မှာဖြစ်တယ်ဆိုတာနဲ့အေးအေးယူနိုင်စရာအကြောင်းရင်းမရှိဘူးဆိုတာသိရှိထားတဲ့ထောင်ထွက်စစ်သားတွေကစီးလုံဝါဝလို့ရန်ကမရိုင်းတော့မှာဖြစ်တဲ့အတွက်ပြည်သူတွေအနေနဲ့အသွားလာအနေထိုင်ပုံမှန်ယူဆိုင်ရတော့မှာဖြစ်တယ်လို့တပ်တွင်းဖြဲသီးကပြောပါတယ်။ပြန်လည်လွှတ်ပေးလိုက်တဲ့အရေးအတွက်ကတထောင်နီးပါးအထိရှိနိုင်တယ်လို့လည်းသိရပါတယ်။
ကျန်းဖတ်စစ်ကောင်စီရဲ့ဝါရဖြန့်သတင်းစာတွေမှာလည်းနိုင်ငံတော်ကာကွယ်ရေးတာဝန်ကိုပြန်လည်ထမ်းဆောင်မှုအတွက်ခွင့်မဲ့စစ်ပေးတွေကိုခွင့်ပြုထားတယ်လို့ဖော်ပြထားပါတယ်။တိုင်းဒေသမဟာမိတ်တပ်တွေတော်လိုင်းပူပေါင်းတပ်တွေရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေမှာရှုံးနေနေတဲ့အကျန်းဖတ်စစ်တပ်ကစစ်ဦးတွေဖောက်ဖျက်ထားတဲ့အကျဉ်းသားတွေကိုထောင်ကနေလွှတ်ပေးပြီးတော့ဆေးရဆွေးမှုတွေကျူးလွန်ခိုင်းမှုလှုပ်ဆောင်နေတာဖြစ်ပါတယ်။ဒါကတော့တပတ်အတွင်းဖြစ်ပေါ်ခဲ့တဲ့သတင်းအကျဉ်းချုပ်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။